ဗီဒီယိုပရိသတ်ကြီးမင်္ဂလာပါရှင် Daily App အစီအစဉ်ကနေပြီးတော့ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကိုယ့်ရဲ့ privacy ဘိုင်းကိုအလေးထားခြင်းတဲ့သူတွေအကုန်လုံးအတွက်အသုံးဝင်မဲ့ app တစ်ခုနဲ့မိတ်ဆက်ပေးခြင်းပါတယ်ဒီ app ရဲ့နာမည်ကတော့ Anti-Theft Alarm Don't Touch My Phone ဆိုတဲ့ app ပဲဖြစ်ပါတယ်အခုကတော့ app ကိုအရင်ဦးဆုံး download လိုက်ပါမယ်အခုတော့ app ကို download လိုက်ပြီဆိုတော့ Anti-Theft Alarm ဆိုတဲ့ဒီ app ထဲကိုစပြီးဝင်ပါမယ်ဆိုင်ငယ်အရင်လောက်ခိုင်းပါတယ်app ထဲကိုဝင်ပြီဆိုတာနဲ့ဒါသူပြောထားရပါတော့ terms and condition တွေကိုokay လုပ်ပေးရမယ်ပြီးလို့ရှိရင်တော့ security ဘိုင်းဆိုင်ရာမေးခွန်းတွေကိုလည်းဖြေပေးရမယ်ခုကတော့ရွေးချယ်စရာတွေပေးထားတဲ့ဒီက motion detection မှုဆိုတဲ့ဟာကိုအရင်ဦးဆုံးရွေးချယ်လိုက်ပါမယ် okay နှိပ်ပါပြီးရင် pattern နဲ့ပင်နှစ်ခုတည်းကကြာရတစ်ခုကိုရွေးလို့ရပါတယ်ညီမတော့ပင်မယ်နှိပ်လိုက်ပါတယ်အခုကတော့ဒီ app ကတကယ်အလုံးလုံးမလုံးဆိုတာကိုစပြီးတော့စမ်းကြည့်မှာပါအခု motion detection မှုကိုရွေးချယ်လိုက်မယ်ပြီးလို့ရှိရင်သူက5 second တော့စောင့်ပေးရပါတယ်5 second စောင့်ပြီးတဲ့နောက်မှာကိုယ့်ရဲ့ဖုန်းကိုကပဲဖြစ်ဖြစ်တာမှမဟုတ်အခြားသူတယောက်ယောက်ကနေပြီးတော့ကိုယ့်ရဲ့ဖုန်းကိုပေါ့နော်လာကင်လိုက်ပြီဆိုလို့ရှိရင်ဘယ်လိုမျိုးဖြစ်သွားမလဲအလန်းစပြီးတော့ပေးပါပြီပြီးတော့ခုနကရွေးချယ်ထားတဲ့ပင်ကုတ်ကိုရိုက်ထည့်ပေးရပါမယ်โอเคဒီခါမှာကျတော့ဒါပိုင်ရှင်ဖြစ်တဲ့သူပေါ့နော်ပင်ကုတ်ကိုရွေးချယ်ထားတဲ့သူကပဲဒီ app ကိုဒါရှက်လို့ရမယ်အခုတော့charger detection မှုကိုစပြီးတော့စမ်းပါမယ် charger ပေးပါကဲကိုဖုန်းကိုအားသွင်းနေစင်မှာပေါ့နော်တယောက်ယောက်ကလာပြီးတော့ဖြုတ်ခဲ့လို့ရှိရင်ဘယ်လိုမျိုးအတန်ထွက်မလဲcharger detection ကို activate လုပ်လိုက်ပြီချိန်မှာအိမ်ကနေတစုံတယောက်ကနေထပြီးတော့ကိုဖုန်းလာပြီးတော့ဖြုတ်လိုက်တယ်ကဲကိုကတော့ဒါကိုဖုန်းကိုခြားတယောက်ကနေပြီးတော့ဗောနော်လာပြီးတော့ကင်တယ်ဒါမှမဟုတ်မသိအောင်ပေါ့လာပြီးတော့ခိုးကြည့်တယ်ဒါမှမဟုတ်ကိုဖုန်းတယောက်ယောက်ကနေပြီးတော့ခိုးယူသွားတယ်ဆိုလို့ရှိရင်ဒီကိုဖုန်းကိုမပြောက်အောင်ဒါမှမဟုတ်လို့ရှိရင်အခြားသူတယောက်ယောက်ကလာကင်တာကိုသိအောင်လို့ဗောနော်ဒါအရန်ကိုအသုံးဝင်တဲ့ Anti-Theft Alarm app အကြောင်းကိုပြောခဲ့တာဖြစ်ပါတယ် Daily အစီအစဉ်ကိုကြည့်ရှုပေးတဲ့သူအားလုံးလည်းကျေးဇူးထူးပဲနေရှိပါတယ်ရှင်